ပရိသတ်များအားလုံးပဲမင်္ဂလာပါ Snow White Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရခင်ဗျဒီကနေ့မှာလည်းကျွန်တော်တို့ရဲ့ Channel လေးကနေတင်ဆက်ပေးသွားမယ့်ဇာတ်လမ်းလေးကတော့စာရေးသူအက္ခဆော်ရေးသားထားတဲ့ဖျက်ပြန်ဦးအောင်ရှင်နဲ့မေဂန်သာဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်တင်ဆက်မှုတွေကိုမစားခင်မှာပရိသတ်တွေကကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးတော့တင်သမားတွေကိုသိနိုင်အောင်လို့ဘီသားကနိုတီဘဲလေးကိုလည်းနှိပ်ထားပေးကြပါအောင်ဗျကဲဒါဆိုရင်တော့တင်ဆက်မှုတွေကိုစားလိုက်ကြရအောင်ဗျာဒီလိုနဲ့နေရာပေါင်း54နေရာမှာတခါနေရင်9ရက်နဲ့အတိတ်ချန်လဲပြီးဝင်ငယ်ရင်နောက်ဆုံးနေရာဖြစ်တဲ့ဂုံဂုံကုန်းကစိတ်တကုန်းကိုရောက်ခဲ့ပါတော့တယ်အချိန်ကလည်းတစ်နှစ်နဲ့3လဆွန်းဆွန်းကြာခဲ့ပါပြီလူသူမနည်းတဲ့အရက်မှာနေပြီးတော့ချင်းစင်တွေကြီးချင်းချန်ခဲ့လို့ကျုပ်ကလည်းမုန်းစိတ်ချင်းဆွဲရီနဲ့လူရုပ်သူရုပ်ကလည်းတပုံးပုံးရုပ်လိုလိုဖြစ်ခဲ့ပါပြီကျုပ်ကိုလူတွေကတပုံနဲ့မမားတာကတော့ကျုပ်ဝိထားတဲ့အဝိစားကြောင့်ပါကျုပ်ဝိထားကတော့ယောဂီအောင်အင်းကြီးနဲ့ပစိုးပါဒါပေမဲ့အဲ့ဒီအင်းကြီးနဲ့ပစိုးကလည်းထူးခြားပါသေးတယ်ဘာဖြစ်လို့လဲဆိုတော့တနှစ်တာကာလပတ်လုံးကျုပ်ကအဲ့ဒီအင်းကြီးကိုပဲဒုံးမီကက်သက်ဝိပေနဲ့ပတော်မှညစ်ပေးသွားတယ်စွန့်ထင်းသွားတယ်ဆိုတာမရှိတဲ့အပြင်အင်းကြီးကလည်းချီတမြင်တော်မှယုံရင်ပြက်စီးသွားတာမရှိပါဘူးအချင်းရဲ့အယောင်ဆိုရင်လေဟိုးအရင်ကဝေးခဲ့တဲ့အချိန်အယောင်မကြပါဘူးဒါအပြင်ကြာဘက်ရနံ့လိုမျိုးမွေးပြက်တဲ့ရနံ့တစ်ခုရနေရဲ့ဗျပန်းရနံ့လိုခံမွေးမွေးမဟုတ်ပေမဲ့တေးရနံ့လိုလိုခက်စိမ့်စိမ့်နဲ့တင်းပြက်တဲ့ရနံ့တစ်မျိုးပါဗျစိတ်ဓာတ်ကုန်းရဲ့အောက်ဘက်မှာတော့ရေကန်တကယ်ရှိရဲ့ဗျရေကန်ဆိုရင်မဲ့တဘာဝရေကန်လေးတစ်ခုဖြစ်နေတာပါဗျတောင်ကုန်းလေးကတိတ်မမြင်ပေမဲ့ကာယာသားဗျတောင်ကုန်းထိပ်မှာတော့ဇေဒီပြက်လေးတစုနဲ့ဒဇောင်းပြက်တစ်ခုရှိပါရဲ့ကျုပ်လည်းဒိဋ္ဌံချင်းစင်ကြီးကျင့်ကြံပြီးညနေဆောင်တဲ့အခါမှာတော့ဂုံးအောက်ဘက်ကိုဆင်းလာခဲ့တယ်ဗျချင်းစင်ကျင့်တဲ့အခါလူသူနည်းရဲ့နေရာတွေရှိရင်တော့ရွာသားတွေကကျုပ်အတွက်အစားစရာတွေလာလူကြပါရဲ့လူသူနဲ့ဝေးတဲ့ရက်ဆိုရင်တော့ငတ်တလဲပြက်တလဲပေါ့ဗျဂျာနဲ့မချိုးရမှာမို့ကျုပ်ကကိုးပါးသီလာခံယူပြီးတော့ညစာကိုမစားဘဲနေလိုက်တာများပါရဲ့ကိုဘာဒီလာမှာတရဝရီပေါ်မြင့်တာထားရမယ်ဆိုတာပါလာမလို့ကျုပ်ကအားရအချင်းမြင့်တာဘဝနာစီးပြန်းနေဖြစ်ပါရဲ့အခုလဲဂုံးအောက်ကိုဖြည်းဖြည်းချင်းဆင်းလာခဲ့တယ်ဗျာနေရာဒီဆိုတော့ညနေနေမွေမချင်းပူနေသေးတာပဲဂုံးအောက်ရှိုးလေးထဲမှာတော့ကျောင်းရီကန်လေးကအေးရနေတယ်ဗျာလူသူမရှိကြမလို့ကျုပ်လဲဝက်စားရီအကုန်လုံးကိုချွတ်ချလိုက်ပြီးတော့ရေကန်လေးကိုဆင်းလိုက်တော်ရင်တင်းတဲ့ခြောက်တီကြာနေပြီမလဲကံရီကအေးမြပြီးတော့ကြည်လင်နေပါရဲ့ကျုပ်လည်းရေကန်နဲ့ဆင်းလိုက်တော့မှတကူလုံးအေးချမ်းသွားတော့တာပါပဲကျုပ်အေးချမ်းသလိုတော်ဝါရီလဲလောဘမီဒေါသမီမောဟမီစက်တမီသောအပူတွေကနေငြိမ်းအေးချမ်းသာရှိကြပါစေမြစ်တာပူရင်နဲ့ရေချိုးနေတော့မှပဲကံဖေးနာကိုရေဝိုးရွက်ထားတဲ့မိန်းကလေးတွေရောက်လာရည်ဗျမိန်းကလေးတွေကရွေကောင်းလေးတွေပါဗျကျုပ်လေဝဲလေးစလစ်ဖြစ်နေရဆိုတော့ကို့အဆက်ကိုလက်နဲ့အုပ်ထားရတယ်ဗျရေအားလည်းကြည်နေရဘူးမိန်းကလေးရဲ့ဝက်စားပုံကလည်းထူးခြားတယ်ဗျအခုခေတ်ဝက်စားသလိုထမိန်နေနဲ့မဟုတ်ဘဲကလာရီပတ်သလိုမျိုးအဝက်စားကိုဘောင်းမီပုံစံခက်ရှည်ရှည်ပတ်ထားတာဗျခါမှာတော့ကြေးပြောင်းရီနဲ့လှုပ်ထားတဲ့ကပတ်တီပတ်ထားကြရီကိုအပေါ်ပိုင်းကဗလာကျင်းနေတာမလို့ငယ်ငယ်ရွယ်ရွယ်မိုးမပါပြီးလှသွေးကျွယ်နေတဲ့ရှင်သားဆောင်ကိုမြင်တွေ့ရပါရီတယောက်နှစ်ယောက်ကတော့လေဘင်းမှာဝိစရီလွှမ်းထားကြတယ်။ကျုပ်ကိုမြင်တော့ဒီမိန်းကလေးတွေကအော်ရဲဗျာ။သူတော်တင်ကြီးကျမတို့ကဲပါ။ကျုပ်လည်းသူတို့ကိုမကြည့်ရတာနဲ့ရေထဲကိုပဲခေါင်းကုပ်နေနေ။ဘာဖြစ်လို့လဲ။ကျုပ်ဒီရေကလေးမှာရေကနာချိုးတာပါ။ခမားတို့မနှောက်ရှက်ပါဘူး။သူတော်တင်ကြီးကျမတို့ညီမတွေကိုကဲပါ။ခမားတို့ဟာဘာဖြစ်နေကြလို့လဲ။ကျမတို့ညီမ9ယောက်ကဒီတောင်ကုန်းအောင်မှာနေကြတဲ့သူတွေပါကျမတို့ကောင်းမှာချစ်ချစ်တော့ပူလောင်နေတဲ့မိအိုးကြီးတွေရွတ်ထားရပါတယ်ရေကန်ကြီးရှိပေမဲ့ဒီမိတော်တွေကဘလို့ငင်းငင်းမငင်းသွားပါဘူးသူတော်သည်ကြီးရေချုံရင်ပို့တဲ့မြစ်တာတက်ကိုခံစားရတဲ့အခါကျမှကျမတို့ညီမတွေခဏကြာအေးများမှုကိုခံစားလိုက်ရပါတယ်ဒါကြောင့်သူတော်သည်ကြီးကကျမတို့ညီမတွေကိုကယ်တင်ပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်ကျုပ်လည်းသူတို့ကိုမဝင့်မရဲနဲ့ကြီးလိုက်မိရဲ့ဗျ
每个零还要也搞嘛，欧瑞哥是越差一点。你欧瑞家来过去，欧瑞那么周边，我花姐姐可都读欧瑞吧？欧瑞哥来几家那点，我话个不欧瑞穿的下裤，带他米亚玩一点。这卡这卡，欧瑞家你味道的好个呢，到多巴的。阿弟欧瑞哥，搞我爸爸爸呢越差家的，每个零欧瑞哥基因，都都不老长，不老来么来说他哦，过前三米八的。没有阿弟欧瑞哥差都没有的。查路米亚巴无线提欧瑞卡这么多高吧吗干你的路没有吧这都都看几样呗。给给给没有也高吧没叫这个年龄叫没有也高了哦你三月几嘛谁来样的路年龄家伙谁贵。就你这不未来的看他妈呗没有另一个标选比较奥黑家里边。嘿嘿阿妈咯依赖的标准的嘛呢后吧也着就那我地路没一家了你帮唐起要不这路渐渐表述你的一家你帮我们说不当给的路为一家多少个别看那样可以一家呢可以当你的路啊记得把到了亚的路批了一门路对比哦就来这路三比地批比表选你密码的一家大卫们地表个家家没看毛的对我们家给妈妈这路搞某个屋里一个迷到迷前不公里电车那边哦都有一个人变比较不让家人的一点。给我都有心理的。地名为何他让你一直来没你来没使用哪名的。每个人为何都要面哪都要几笔谁的关系不然的。你一样都别帮唱起啊哭了不让你一样都有心理的。就在一个包括变得来比较啊为啥为啊面高过来这一点。每个人家都这个出生的你没有几年长的。我为啥人会必要吗每个人不过谁来必要没有第一个人有什么样的。谁走哪里没有一家的每个人啊都知道的不过跟一边那个天来的所以没跟一个车前所的路标轨多必要谁跟那个人的知道吗我见到撇多一点。都知道过天天来的车马路谁跟那个人的电笔包了的呀就连这个屁股机会就像一张撇点的塑胶的他说也没有搞毛过把别的地面有被咬了压的时候没有个变来的每个人为个高一点的而你每个人为的看到过保安过冲天发力的苦不差的每个人啊就要表把没多少心机的而你都表皮的就连看来那个你压力吗不是就产品参差来吧哟。第二个地方比如这大宝没你地场性啊好利的你啊的外国没看到是为没必要的话我发现啥比给吧。这么如你妈一样没看到也漏注意你就没吧。就给高你家来吧。而你没看到个好好那个干物要过啥呀吧。干物要嘛哎你的上少比哟。家没有阿爸的别走的谁敢你的感觉带他比较心情看啥吧的。没敢大家的差一样的这都是一敢记录对面路吧的。谁敢比那么天南少比等你龙山里的路这卡里家里的敢那个老里的身比较加班苦的细胞的。我那时候嘛一敢经常真的说比没你要的要这一卡嘛了敢一看比宣传的比包那吧的。而这个模仿比女人家那些人们都跟一人看看比跟个不加的爱来的家里的比他们那方面每个那个都看过几笔的接着那个一批开呢谁们看到你要人家的一笔上笔的偶然的车笔的批下来但是这么多你们哪有的偶然的地里要过接来看也不便那张一说个啥秘密的阿拉呢没跟他没那么别别了。后吧呢也少个咋比没摸你家呀干的连你要多么的低压比几乎的就比较变拉开吧呢。没跟他都跟你们比较没见面吧。但是这么容易基本的靠靠的来说比没得看啊。这么容易啊几乎靠靠靠靠靠的路连表密码的心。没跟他说话呢这一说密码的。没那么不如这一路的。
今年谁家搞奖看吧人，不看不顺眼，没有人愿意把这路轻松没办人。就来库嘛拿来端人家，咱那搞你那人呢？哎嘞，我是陪他替人下的。没弄啊，每个那些苏澳看亚马苏路，来比较精彪来的苏贝梅。没弄啊，慢慢穿苏给你哦，没弄彪来啥，没弄边看啥样啦？哎。这马路嘞，没地来呗，路比来啥吧？哎呀，这马路电路比也高，没见他热奥嘛，热奥给他骗你吧？没见他这马路个没有人去看他呢，啊，哭啼吧呗行。这马路哪样嘛？跟乌鸦呢，好里着急呢，等你哪个叫多拿你一把嘞？看咋呗？没弄得老比赛比样了嘛？没见他么今天对了，好把的对了生意。怎么路都要对你改变没吧？刚毛病，啊，苦没路就改变没吧？没路的要是就拿我拿给啥？就来都路过靠米了，都路搞毛个米油机个，人呢提来这边，米油机个不来这边，我们地方那边，就来的怕干了，一个那个是为个来搞那看哪一年？该，没路也不米为功劳，我也没打一些算账。一件家话是瓜，就表皮先生呢，老来这看嘛，没有几个谁个呢，米多比较，没有妹妹几位，不点来好了吧呗。就两个发个二姨，我几个比差干比，马有来这看，我个提名个呢，我帮个呢，就出多人一点。就来我个米几个个别抢来着，我个的啥子，怪出多的呀。今年呢，每个人俺要是能够改进比来瓜的。这个人在外面家里这个是口家的呀。该那就跟他们高木孤独啊铺吧嘎嘎没有这啊你要卑微吧人。没有大路口比较就差一岁高压模样小把子瓜。就啊你要卑微来这一看每个人爱要是弄啊大路口家里呀。比较多爱要是弄一个人的比较得到欧天国变为大家里。啊，拉到那了，没有人家比较，谁先也过谁也难，哪家比没？啊，变嘛了，有都表现比第二段那个经验，走一年嘛，得了啥比几位，偏了没把握人家。谁敢拿嘛了？啊，奶奶拉拉老面前插秧的，没有过没没机会拿，这啥子鸡毛都丢。不提呀，这偏偏稀拉拉么了，连忙把脚背、连背马背，谁说插了的边？老真的们呢你出比嘛就来培养是个面子不牛到我们来接我来得及来的对的呀。老到来我跟你六级的要呢啊大概也有高龄的要的在哪家里。六级也来天马了欧的楼干他的楼啊老个高龄的楼到你的楼参他的楼呀。这楼个塞塞面面说的楼就差你的的上边这个为哪家里。八个上里面就是有哪个家里。都老是你的要提到我嘛得要见见你路你要一慢慢路提我要来了吗如今要欧几个偏家人呀啊前面的他们也能送人你的宝贝呀如今要当我差别当那个我表弟看见你的开业主他也得花路低了你的宝贝呀这个悠悠对你的沙布表了就连门的沙布沙来大宝贝呀沙比亚你的路几个几个这个情况每个人还要给他们背给他们家里。第六集的老七比较后把人都要生气这个干无缘什么他也给晒点六条吧。呀应该这么比如这个每个人还要给这个拉诺比较提到公婆过用表情都要生气的把小女人都给他们背了吧。这个后你把还要给这个姑娘都被天来把人的。地老大姨妈得了娃娃呀这五年的五结束这样呢阿弥的还比你的嘛好了。就得了个姑娘来的路得了个来这个别姑娘呀你妈妈。真的有的干乌鸦嘛没干大叔啦是的啦呀。乌鸦几个这样的哦呢没干大叔得了你呀地了。地了不呀他不要这个得了你有没有好吧给了这个为啥来这些切干乌鸦我奥秘的留地要吧。他为什么离家的母内容是要离家的口碑啊
သူကတောင်းတောင်းပန်ပန်နဲ့ပြောတာမလို့ခေါင်းငိမ့်လိုက်ရတော့တယ်။ဒါနဲ့မေဂန်သားအကြောင်းကိုဆက်ရအောင်ဗျာ။ဟုတ်ကဲ့ဆရာကြီး။မေဂန်သားဆိုတော့ကျုပ်တို့ရွာထိပ်ကကန်သာကန်မာနေထိုင်တဲ့နတ်စိမ့်တစ်ပါးပါ။ရောင်နဲ့ပိုင်ဆောင်တယ်လို့ဆိုကြတယ်။ကျုပ်တို့ရွာကလူတွေကတော့မေဂန်သားကိုဘိုးစင်ပေါင်းဆက်ကိုယ်ပဲယုံကြည်လာခဲ့ကြပါတယ်။မေဂန်သားကလည်းတကိုးတော်ကြီးရဲ့လို့ပြောတယ်။သူ့ကိုမကောင်းပြောတဲ့လူဆိုရင်တခုမဟုတ်တခုဖြစ်ရောတဲ့ဆရာကြီး။ဟေးဒါလောက်တောင်းမေးလား။ချားတဲ့နေရာမှာတော့မေဂန်သားကိုတခြားနဲ့တည်းမိမမထင်ပါဘူးဆရာကြီးရင်။ပြီးတော့မေဂန်သားသိတ်ဆိတ်ကြီး။ကျုပ်တို့ရွာသားတွေအကုန်လုံးကတော့မေဂန်သားခိုင်းရင်ခိုင်းတဲ့အတိုင်းလှုပ်ကြရတယ်ဗျ။မလှုပ်ရင်မေဂန်သားဒဏ်ခတ်တယ်။ဘလို့များပါလိမ့်ဗျ။သူများတွေ့ကြုံကိုတော့မပြောလို့ပါဘူးဆရာကြီးရဲ့။ကျုပ်ကိုယ်တိုင်ဖြစ်ခဲ့တဲ့အတွေ့အကြုံပြောပြချင်ပါတယ်။ကျုပ်ကအခုလိုနှွေးမတိုင်းခင်ဆိုဖိအားဆိုင်တယ်။တရက်တော့မေဂန်သားကကျုပ်ကိုပြောတယ်။ကျုပ်အိမ်ကနွားကြံဆောင်ရဲ့ခေါင်းကိုပလိနဲ့စာဖြင့်နဲ့စာချပေးရမယ်လို့ပြောတယ်။ဆရာကြီးပဲစဉ်းစားကြည့်ပါဗျာ။ကျုပ်တို့တို့တောင်သူတွေမှာနွားကြံဆောင်မပြောနဲ့။နွားတကောင်တော့အနိုင်နိုင်ပါ။ဒါနဲ့ကျုပ်လည်းမေဂန်သားပြောတာကိုနားမထောင်ခဲ့ပါဘူး။အိမ်သားတွေတာသမီးတွေကိုလည်းမတိုင်ပင်တော့ပဲကြည်တိုင်းမသိပဲနဲ့မသိကြွကြွနေခဲ့ပါဘူး။နေပါဦးဗျ။မေဂန်သားကခမားကဘလို့ပြောရလဲ။အိမ်မပေးရလား။မဟုတ်ပါဘူးဆရာကြီး။ကံဦးရွာမှာမေဂန်သားတက်စီးတဲ့နတ်ကတော်ကြီးရှိပါတယ်။သူကပြောတာပါ။ခမားတို့ဟာဟုတ်ရောဟုတ်ရဲ့လားဗျာ။နတ်ကနဲနဲ့ကတော်ခကဲကဲဆိုသလိုဖြစ်နေရုံပဲ။ဟုတ်တာတော့ဟုတ်တယ်ဆရာကြီးရဲ့။နတ်ကတော်ကြီးဆိုရင်ရွာလေမှာနှစ်ပင်တိုင်းတသားကြီးနဲ့လူတစ်လုံးတူတစ်လုံးနဲ့နေရဗျာခုနကကြောင်ဆက်ပြောရရင်တော့မေဂန်သားကကျုပ်အိမ်ကနွားကောင်းကိုမစားမတော့ရလို့ဆိုပြီးတော့ကျုပ်အိမ်ကိုမီးရှို့ပါရောဗျာဒါရီမကသေးပဲနွားအုပ်ကြီးတအုပ်နဲ့ကျုပ်ဖရဲကင်းနေကိုဝင်ဖြတ်ပြစ်တာအရင်နေ့ကကုံရောပဲဗျာဒါမေဂန်သားလက်ချက်ဆိုတာဦးလေးလက်ခံလားကျုပ်ကွမလင်းလင်းမေးမယ်နော်ဦးလေးမေဂန်သားကိုဦးလေးယုံလားဦးလေးကြီးကပြောဖို့ဝင်လေးနေတယ်ဗျ။ကျုပ်မျက်နှာကိုအချိန်ချင်းကြည့်နေတယ်။ဒီခါဦးလေးကြီးနဲ့အတူတူပါလာတဲ့လူရင်ကအမှန်တိုင်းပြောရရင်ကျုပ်ကတော့မယုံဘူးဗျ။ကျုပ်လည်းလူငယ်ကိုကြည့်ရင်းနေပြောပါဦးမင်းကဘာလို့မယုံတာလဲ။ဒီဟာဦးလေးကကျုပ်ရဲ့ဘာကြီးပါ။အမှန်တိုင်းပြောရရင်တော့နတ်ကတော်ကြီးကအမဲကောင်းနဲ့မဲကန်သားကိုဆက်သရမယ်လို့ပြောရင်တကယ်တမ်းကျတော့တကောင်လုံးကိုသိမ်းယူပြီးတော့အမဲဖြတ်ပြီးမေဂန်သားကိုခေါင်းမြေပေးရပါကျန်တဲ့အသားတွေကိုတော့သူနဲ့အတူတူလက်ဝေးကန်လေးကစားတော့လိုက်ကြများတယ်ပြီးရင်ရွာရဲ့နတ်စင်ရီကိုတပတ်တခါဆက်ရမယ်မဆက်တော့ရင်ရွာကိုမီးနဲ့တိုက်ရမယ်ဆိုလို့ကျုပ်တို့ရွာသားတွေကရှီလဲပေးရမရှိရင်လည်းချီးငှားပြီးတော့သူ့ကိုပေးနေရပါတယ်ကျုပ်သိလိုက်ပါပြီဗျာဧကန်သားတော့မေဂန်သားဆိုတာနတ်ကောင်းတစ်ပါးဟုတ်မယ်မထင်ဘူးဗျာနတ်ဆိုးတစ်ပါးဖြစ်ရမယ်အရင်ကဆိုးကိုအကြောင်းပြုပြီးတော့ဒီနတ်ကတော်ကြီးကလှုပ်ရှားနေတာဖြစ်ရမယ်လို့ကြုတ်ချင်းနေ။ဦးလေးကြီးတို့ပြန်သွားတာနဲ့ကျုပ်လည်းလှုပ်ရှားရှိရာလှုပ်ပြီးအထိတ်ထန်ပတိစိတ်လိုက်တရားထိုင်လိုက်မြေတံပို့လိုက်နဲ့အလုံများနေခဲ့ပါလေ။ညနေရောက်တော့ကျုပ်မြေတံပို့နေတဲ့အချိန်မှာပဲကျုပ်အနောက်ကိုခြေတံပြင်းပြင်းနဲ့နင်းတက်လာတဲ့အထံကိုကြားရသဗျာ။ခုံးမော်ကဖျားပြက်ကလေးရဲ့ရင်မင်းကရှေးဥတ်တွေစီထားတာပါ။အုပ်စီထားတဲ့နေရာမှာတော့ခြေတံတဘုံဘုံချားရပုံထောက်တော့တတော်ဒေါသကြီးတဲ့သူဖြစ်မှာပဲလို့တွေးမိတယ်။ကျုပ်လေသူ့ဘက်ကိုမလှည့်ဘဲနဲ့မြစ်တာဆက်ပွားနေမိတယ်ဗျာ။ဟဲ့မကောင်းတဲ့ကောင်။ငါ့ကိုကြည့်တယ်။ကျုပ်လေပထမတော့သူ့ကိုဥပိ္ပကပြုတ်ချလိုက်တယ်။ဒါမဲ့သူကသုံးလေးငါးကခေါ်တော့မှအနောက်လေပြီးမျက်လုံးခွင်းကြည့်လိုက်တယ်။ကျုပ်ကအရိလူယုတ်ကိုတွေးပြီးလန်သွားပါလေဗျာ။တကောလုံးအစင်းရောင်ဝိစုံကိုဝှက်ချားတယ်ဗျာ။မြက်ခုံးချူချူမျက်မှောင်တွန့်တွန့်နေပွာရောင်ရောင်နှာခေါင်းကြီးကလည်းထိတ်မှလန်းနေပါသေးတယ်။ရုပ်ကလူရုပ်သူရုပ်မပေါက်ပဲဘလူးတကောင်နေတော်မှာတူနေပါရောဗျာ။ခမားဘသူလဲ။ဘာလို့ကျုပ်ကိုကျန်းကျန်းနန်းနန်းနေပြောတာလဲ။ဟဲ့ကောင်။ငါအစီပါငါရောက်ပဲမလဲ။ဒီကောင်မှငါကောင်ကိုနေခေါ်ထားတယ်မလား။ငါလူတွေငါ့ကိုပြန်ပြီးစမ်း။ဒီမဲ့မဟုတ်ဟော။ကျုပ်ကနားမှာဘသူတွေကိုတွေ့နေရတော့ခမရကျုပ်ကိုဆွဆွဲနေရတယ်။ငါနာမည်မက်အဟွာမဟုတ်ဘူး။ငါနာမည်မေဂန်သား။
ဟောဒီကဲဦးရွာတဝိုက်ကို2000ကြီးအစိုးရတဲ့ကံတော်ရှင်မဲကန်သားဆိုတာငါပဲလက်စတတ်တော့ तू ကမဲကန်သားဟုဒါဆိုရင်မင်းကမင်းကလေး9ယောက်ပြောခဲ့တယ်လို့ရက်ဆက်ကြမ်းကြုံမဲ့လူပဲဗျာလူဆိုတာချက်ဘလူပေါ့ကျုပ်လည်းခေါင်းကြီးလိုက်ပြီးတော့မင်းရောရထားတဲ့မင်းကလေး9ယောက်ကိုလှုပ်ပေးလိုက်တာကျုပ်ပဲမဲကန်သားကဒေါသထွက်သွားပြီးတော့ပေးနာကောင်းအခုဒီကောင်မတွေဘယ်မလဲသူတို့ဆိုင်တဲ့နေရာကိုထွက်သွားကြတာဖြစ်မှာပေါ့အောင်းမနေကောင်မကငါ့ကိုအာခံနေသေးတယ်ငါလူကိုငါမတီးပဲလှုပ်ပေးလိုက်တာနင်စီးပေါက်တာပဲဟဲ့နေကောင်မကြည့်နေဘူးနေကောင်ငါတိုက်ရလိမ့်မယ်ကျုပ်လည်းဘာမှမပြောတော့ပဲဒီအတိုင်းဆက်ထားရင်ကဲခမည်းစွမ်းတယ်လို့သာလောက်ကြော်ဗျာအောင်းမမလောင်လေးမလောက်စားလူပါများငါ့ကိုလာစိန်ခေါ်နေသေးတယ်တွေ့မယ်နေ့ကိုဖမ်းပြီးအစိမ့်လိုက်ကုတ်ချိုးပြီးဝါချမယ်မေဂန်သားကသူ့လက်နှစ်ဖက်ကိုစန်တန်းလိုက်ပြီးတော့ကျုပ်ကိုဖမ်းဆွဲလိုက်ကြဗျာဒါပေမဲ့ကျုပ်ကထိုင်းနေလျက်သားအနောက်ကိုရွေ့သွားတော့သူကဖမ်းမိတော့ဘူးပေါ့ဗျာဒါနဲ့အရှိကိုတိုးလာပြီးတော့ကျုပ်ကိုဖမ်းမြန်နေကျုပ်လည်းထိုင်ရာကမထပေမဲ့သူ့လိုလိုရွေ့သွားပြီးမေဂန်သားရဲ့ပတ်ပတ်လည်မှာဘူနီယာသွားပေါ်လိုက်ဒီနီယာမှာသွားပေါ်လိုက်နေဖြစ်နေတယ်ဗျာမေဂန်သားကအတော်မောပန်းနေတယ်ဗျာ။နောက်တော့ကျုပ်ကိုကြည့်နေ။မင်းကငါဘာလို့ဖမ်းမရလဲ။ဒီမှာမေဂန်သား။ကို့ကိုမုံတီးနေတဲ့လူကိုပဲဖမ်းချုပ်စုပ်ကင်လို့ရပြီမယ်။ကို့ကိုချစ်ခင်မြစ်တာတန်းဝင်နေတဲ့သူကိုဖမ်းချုပ်စုပ်ကင်လို့မရနိုင်ဘူးမေဂန်သား။မေဂန်သားကိုကျုပ်ရဲ့သားသမီးတယောက်လိုမြစ်တာထားပါရဲ့။မေဂန်သားမကောင်းမှုတွေဆွတ်လို့နိုင်ပြီးတော့ကောင်းမှုနဲ့လမ်းကိုရှာဖွေတွေ့ပါစေ။အောင်မေပြောနေရတော့မှနင်းအထွက်တက်နေသေးတယ်ဒီခါတော့နင့်ကိုရဲရဲနဲ့အစိတ်စိတ်အမှောင်မှဖြစ်အောင်ပိုင်းမယ်မေဂန်သားကလက်ခုပ်တီးလိုက်တဲ့အခါသူ့လက်နှစ်ဖက်ကရဲရဲနဲ့ပေါ်လာတယ်ဗျရဲရင်းကြီးတွေကညနေနေရောင်ကြီးမှာဝင်းလန့်နေကြပါပဲအဲ့ဒီရဲရဲကြီးနဲ့ကျုပ်ကိုလွှဲလွှဲခုတ်တယ်ဗျကျုပ်ကတော့မေဂန်သားရဲ့မျက်နှာကိုတည်တည်ချာချာကြည့်ပြီးသူ့ကိုမြစ်တာပို့ပေးနေမိတယ်မေဂန်သားခုတ်လိုက်တိုင်းကျုပ်ကိုတစ်ချက်မှမထီးပဲသူ့ရဲ့ရဲရင်းချက်တီကတဝေးဝေးနဲ့လွဲသွားတယ်ဗျာကြာတော့သူလည်းလက်ပန်းကျလာတယ်ထင်ပါရဲ့ဗျာနင့်ကိုခုတ်မရမယ်တူရဲရင်းနဲ့ပေါက်မယ်ဟေးကျုပ်စီကိုရဲရင်းနဲ့ပေါက်ပါရောသူပြစ်လွတ်လိုက်တဲ့ရဲရင်းကတုပ်အရှိနာရောက်တဲ့အခါကြာပန်းတစ်ခွင်ဖြစ်သွားတော့တယ်လမ်းဆန်ပြီးမွေးပြန့်နေတဲ့ကြာပန်းကိုကျုပ်ကကောက်ယူလိုက်ပြီးတော့ဖျားငုတ်တို့လေးမှတင်ပြီးဖျားကိုကတ်လိုက်ကြဗျာမေဂန်သားကမကြည်နဲ့လို့ထပ်ပြစ်ကျုပ်ကလည်းကြာပန်းနေတပွင့်ပြီးတပွင့်ကောက်ပြီးဖျားကက်နေဖျားငုတ်တူဒီမှာကြာပန်းနေအပွင့်ချင်းထက်နေရောမေဂန်သားကုသိုလ်တော်တော်ရနေပါပြီကျုပ်ကမေဂန်သားပေးရဲ့ကြာရီကိုဖျားကိုလှူပေးနေဟာမေဂန်သားကဘာမှပြောတော့ပဲကျုပ်ကိုမျက်တောင်ကြီးကြီးနဲ့ကြည့်ပြီးဖျားကုန်းပေါ်ကပြန်ဆင်းသွားတော့တယ်ညကျုပ်ကတော့မေဂန်သားကိုကြည့်ပြီးတပြင်းတစ်ချက်ချလိုက်မိပါရောညာခုနှစ်နာရီလောက်ရှိရမေဗျဖျားကုန်းတော်တစ်ခုလုံးကလေတိတ်ဆိတ်နေတယ်မေကန်သားရဲ့ရဲတဲ့နေကဖြစ်သွားတဲ့ကြာပန်းနေကကြာဝိဆန်ရနေနေနဲ့ထုံသင်းနေတယ်ဗျကျုပ်အတိတ်ထံပတိစိတ်ပြီးတဲ့အချိန်မှာပဲဂုန်းတော်အောက်ကစူရန်တန်တွေကြားရတယ်ကျုပ်လန်းကြီးတော့မီးထုတ်ကင်ထားတဲ့သူတွေဖွေးဖွေးလှုပ်ပေးဗျဒီလူတွေကဂုန်းနဲ့နီးလာတယ်ဗျသူတို့ရှိမှတော့မြင်းကြီးစီးထားတဲ့လူဘဝကြီးကြီးကပါလာတယ်အဲဒီလူကြီးရဲ့ခေါင်းမှာတော့နတ်တီခေါင်းပေါင်းသလိုခေါင်းပေါင်းပေါင်းထားပြီးရင်စည်းမှာလည်းရှမ်ပူရှန်ဒီအဆောင်တွေစီးထားတယ်ဗျာဒီလူကြီးကဒလွတ်တလက်ကန်ပြီးတော့ခေါင်းပေါ်တက်လာတယ်အနောက်ကနေလည်းရွာသားတွေကလိုက်လာတယ်ဗျာကျုပ်နဲ့လက်တကန်အကွာလောက်ရောက်တော့ကဲရွာသားပေါင်းတို့ကန်တော်ရှင်မေကန်သားအမိန့်ရှိတယ်ဟောရီရှိမှရန်နေတယ်ကလိန်ကကြစ်လူလိန်လူညာကိုတတ်ဖြတ်ပြီးနှိမ်နှင်းရမယ်တဲ့ရွာသားတွေအားလုံးကဓာလန်လက်နဲ့ဒီကင်ချားပြီးမဲ့ပတိကြီးဆွဲပြီးယောဂီဝိစုံကြီးဝတ်ထားတဲ့ကျုပ်ကိုတန်တောင်းနဲ့ကြည့်နေကြတာဗျာ။နဂတော်ကလူတွေကိုကြည့်ပြီးတော့ဒီလူကိုတတ်ရင်တည်းမတတ်ရင်ကံတော်ရှင်မေကန်သားရွာကိုမင်းနဲ့တိုက်မယ်တဲ့။ဒီလူပြောမှအားလုံးကလှုပ်လှုပ်ရှားရှားဖြစ်ကုန်နေဗျာ။ကျုပ်လည်းလူတွေအားလုံးကိုကြည့်ပြီးတော့ကျုပ်ကဒီလူပြောသလိုလူနေမဟုတ်ပါဘူး။ကျုပ်ကဝိဇာဒရလမ်းစဉ်ကိုလိုက်ပြီးတော့ဘုရားမဟာကန္နာကြီးတန်းစိန်ကိုလိုက်နေတဲ့လူတယောက်ပါဒီတော့ကျုပ်ကိုတတ်ပါမတတ်နဲ့လို့ပြောချင်ခင်ဗျားတို့တတ်ချင်ကျုပ်သိပါပဲ
Jauh leh terus sih mah thay cha lai biyo. Jauh di ni ama tiya mekang pala ino tiba sih no. Kamiaru riakono jauh kui biyo. Kamiaru jauh gua telu cipol lah me wujud di mah cipas ini dulu. Jauh sudah fi mah. Jauh biola itu luri ka sih gua matuye lau biya. Negeroga tu naga jualan itu cie ne. Baru ni jale. Tiru tu ne jaja baru dah. Dah ne kau jaja baru lah. Tu biar bi me luri ka tiaw ma sih gua tu malari aje. Anakku cerita lagi sebuah jari dia. Negeroga jika jualan itu leh cie biya. Mana tu gua tanya. Mereka naga jualan jualan gua. Bicara macam mana? Tu biar bi me betul ma tu tu malau jua bau biya. Menaga temen labur eh uleji ni dungega terukai cara lenda dia, kita lagi cari dia. Uleji ga dua tahun cari ni, jodoh ini mila bijo aku kong zaman sih dia. Tapi me terukau sih dia kulo, jodoh mata biasa sih ni. Di luar sini cari jalan itu curi ni lenda dia ku cari bijo, mau tu cari dia. Naga roji ga belu cinta bi me jodoh ini ga mau rau dia. Negeroga sesuai kandung ni bah doa cut hari, tung sah miarai dulu. Nenom tay, ngaku rai tu tak he. Hari lopio biyo dulu kami coba kulai lai je, cuci lai jo. Negeroye mianaga lumia napsi tawalai, mekan naya mianaji psi tawalai ni kopya. Cuci naga ro negerogo mekan naga we biyo puke lai je pausa meja. Negeroji ka cuci go dulu lai je show nabiyo, coba aku omo bi koko jau miao cai lai je. Kau ni jika tercap siangnya, wenlah tuan tanya. Biar milau ni lalu senlapi, negara ini sehingga mimi ku ti dua orang. Biar ma jengane atan jadi ku cawai jari. Kau yang ada risui cawai jana, tunggu dia. Mereka kau ni muzio ti cahdu dia. Negara ini milau ma kau kau ni ti dua, jualan tu ku cie ne. Macam mana? Kamiau juga kuen lobi me, kamiau kuen lobi tu bersih dia. Negeri ini kolong ada sesat tu yang labiyo, nasib cukup lau cilai je dia. Mawarai, cuma mawarai sih. Mawaraku, mawai dia, lujo. Mawai mesti lu, mawaraku pilih na, lugau me mekana. Mea jemwaga doa dia lu cikir, doa guru ni ti songai lu, aku bawa ma peluji pilih niya. Tharama ma kamu agu tu bi selalu ni me soye. Sesaw mea laya garo. Negeri ini sampai jauh, atau lagi sore, apel lembu, wajah yang kami, lumayan naik bulan mianau. Negeri wajib tapi le, mereka naga cukup macam ini, cuma udah mana piada bila, cuma kamu naik jauh, tunggu bila. Jauh le piang auto tiga tercepat bila, mereka guru hari malam nyaji sendiri mereka na, mereka bicara cakap ini, piang ni suatu, tunggu lihat sana, tujuan naik sama. Negeri ini juga sih gua dua babi yo, cawat pun gua kain aje. Keh, macam ni gua, aku lo cawu cawan ni lu dah yang ada juga. Macam dah dia, ni cawan pemuaga ni, ni ni aje pemuaga gua, gua biang naik masih. Macam naga cawan gua piang gua tu ye, omie pok gua tenai piyo, tercek kongkro naik bawa ni. Di sini mami negeri ini leca dua babi yo, piang sih mah, apa yang besar ini. Jauh ke tempat yang wesen hari, bagaimana lagi dia bawa lama lori? Jual hari kali logo cipio. Ha, mereka dah suruh tercium aku kan? Kalau cium mata baru le, kita bawa mili ye, mili yang ni siapa aku? Mereka naga coba gol lebiyo, coba lau cie, coba mereka naga gol naga piapiyo, coba lau cie kerokan aku macam mau dia, mau dia bersiar ye. Siaya cemau lemah yang, tuhni semua kita siapa dia apa? Siapa sura, nena kami malu, kita apa ini? Dia macam tu le, mereka nak kerana aku menjino be, cici bibiu lakhan lay barori. Mereka nak dia, ni jangan bawa ni, ni mesti bawa aku, jauh cikgu biang dana aku cie, tu asal wanita biji, cemil ni bawa dia ni. Aami, aami, aami. Sejak awal kau yang melihat ni bahwe, jauh yang biru yang terang, awamnya tak ke bahwe dia. Jauh yang latihan mahu terbiar wanita zaman awal hilang ni bahari. Terang awamnya cello,
地牛股变为不楼下的，干物业大瑞家这个山的来不家的一样，偏往了干物业的干的山的撇边的，干物业把你家的这个角度到哪里撇比较，选择我们的白给南给，不要的话再看你的西安路泥巴的，干物业才要着西安里的一个你的看过面对那样的。女亚的腰大大妈一干几天个几日个一干忙活是老丹药别想的要日个的土家母的苦吧呗。一干的嘛家比家牛日个的不能来你比较干的嘛的老李就是一个对呀的。老李不忙着别的几只上户面对了呀吧的。就今年的前妈呗就老了为生活为生活的没干那个两米米吧的。他那边一干几个立标呗弄死变给他不变。啊苦嘞谁大公业苗本吗干到五年你是有吗而一干到五年内嘛若谁干过论你的地这钱啊没必要的把匹克的没干到的要表现你嘛干若没来一点匹把的干呀。不一定要干呀啊苦电视匹克的在哪里要若上一度啊干说一大差的不要变无望性的没干到所谓在哪里有电视匹克的匹把的。这个内马电视背后的这两位哥，不一定的呀，今年在马路尿内马里边，老李老外电马里，正好瑞前天里样的，第六秒新闻上是讲的这两位哥，电视背到马背七八人，那些背后讲的，不一定有第二前的哥嘞，出面接受的七八人边，这个内这两位哥，电视背后的地方咯，正好顾客没七八人呀。